ဒီနေ့ ဆက်လက်ပြီးတော့တင်ဆက်ပေးချင်တာတော့ကိုမြထုံးရေးသားတဲ့ရဲတပ်ဖွဲ့ကိုဂိုင်သင့်ပီလာဆိုတဲ့စောင်းပါလေးကိုဆက်လက်တင်ဆက်ပေးလိုပါတယ်ရဲတပ်ဖွဲ့ဟာညွန်ပေါင်းအစိုးရလိုပါပဲအောက်ကရဲအစ်အထက်ကမိုးကြပေါ့ဒါပေမဲ့ဝန်ကြီးဒုဝန်ကြီးကတက်ကအတွင်းဝန်နဲ့အရာရှိအများစု65ရာခိုင်နှုန်းကမိုးကြပြီပါ ဒါကြောင့်မိုးကြ65ရာခိုင်နှုန်းအရက်သား25ရာခိုင်နှုန်းလို့ပြောရင်ပြောလို့ရပါတယ်တက်ကတော့100ရာခိုင်နှုန်းတက်ပေါ့ဒီမိုကရေစီမရသေးတဲ့အဖွဲ့ပေါ့ပုံမှန်ရဲတွေရဲ့ပြစ်မှုဆိုရင်ရဲတရားရုံးမှာစစ်ပြီးအမှုစွဲပါလေပြီးရင်ပြစ်ဒဏ်ချပေါ့ဒီနေရာမှာဝီဝီအမှုမမိပါဘူးတမရကအခြေအနေဘယ်လိုလဲအစီရင်ခံစာ report တင်ခိုင်းလို့ရပါတယ်ဒါပေမဲ့မမိရင်ယာရူးချလို့မရပါဘူးထို့အတူပဲဗစ်တိုးရီယာအမှုကရဲတွေကိုအေးယူပါဆိုရင်လဲညွှန်ကြားလို့သာရပါတယ်ဘလို့အေးယူမယ်ဆိုတာကဝန်ကြီးကဆုံးဖြတ်ပါတယ်ဒါပေမဲ့ယခုလိုငွေကြေးကိစ္စကာမရယူတဲ့ကိစ္စတွေကတော့တီးကြားစီးပါဒီနေရာမှာဒုရဲမှုမိုးရံနိုင်ကိုဘလို့အေးယူခဲ့လဲအားလုံးသိမှာပါ အားလုံးဟာရဲချုပ်ဒုဝန်ကြီးဝန်ကြီးကသာဆုံးဖြတ်ပါတယ်ဒီလုပ်ငန်းစဉ်process ကိုပြင်ချင်ရင်လွှတ်တော်ကနေနိုင်ငံဝန်ထမ်းဥပဒေကိုပြင်ရပါမယ်ဒါကြောင့်စာရေးသူအမြဲပြောမေးရတာပါဥပမာတိုင်းစင့်ကိုဝန်ကြီးချုပ်တွေကဖြုတ်နိုင်တာပေါ့ဒီနေရာမှာဒေါက်တာဒေါ်လေးလေးမော်ကိစ္စနဲ့နှိုင်းယှဉ်ရေးပြပါမယ် သူတင်တာငွေပေးတာဟာဝန်ကြီးအဖွဲ့အစည်းအဝေးဆုံးဖြတ်ချက်နဲ့ပါဥပမာမျက်စီထဲမြင်အောင်ပြောပြရရင် iPhone က 30 တန်တယ်ဆိုပါတော့ဒါကိုကုမ္ပဏီက30သိန်းတင်တယ်ဝန်ကြီးအဖွဲ့က30သိန်းနဲ့ဝယ်ရင်ဝယ်စည်းများပေမဲ့သူမတယောက်တည်းဆုံးဖြတ်တာမဟုတ်ပါဘူးဒါလဲထောင်ချခဲ့ပါတယ်သူကဒီမိုဝန်ကြီးချုပ်ဖြစ်ပြီးလုတ်ပုံနီလန်းမှားလို့ထုတ်တယ်ဆိုတော့ဘုံမှုချုပ် ဇော်ခင်အောင်ကိစ္စဟာမိုးရံနိုင်ကိုကင်တွယ်တာထက်အင်မတန်ညင်သာတာတွေ့ရပါတယ်ဒီမိုးဝန်ကြီးချုပ်ကိုအပြစ်ပေးတယ်လို့မပေးခဲ့ပါဘူးယခုဟာကယာရူးတိုးပေးမယ်ဆိုပြီးကာမရယူခဲ့တာပါဒီဟာကအဂရိနဲ့လည်းညှိပါလေလက်ယူတာပါပဲနောက်ကာမလိန်လေရယူမှုပါမရိမှုလည်းမြောက်နိုင်ပါလေတယောက်ကို17ဆိုရင် 17ရောက်ဆိုနှစ်ပေါင်း160ပါဒါဟာလက်စားမှုတွေမှာအခြားပြစ်မှုမပါသေးပါဘူးဒီဟာကဒီမိုကရေစီအစိုးရအတွက်အခွင့်အရေးပါယခုလိုရလာတဲ့အခွင့်အရေးကနေအထဲမှာရှိနေတဲ့မိုးကြွေကိုတတ်နိုင်သမျှထုတ်ရပါမယ်ပြည်ထရေးကိုပြည်သူတွေကစောင့်ကြည့်နေပါတယ်ယခုအချိန်မှာစာရေးသူနဲ့အတူစာဖတ်သူပြည်သူများလဲ ပြည်ရေးမှာဖြစ်နေတာတွေကိုအားမရတာရှိနိုင်ပါတယ်ဒါပေမဲ့ယခုအချိန်မှာယခင် 2015 မတိုင်ခင်ကထဲတော့ရဲကို 25ရာခိုင်နှုန်းကျက်လို့ရလာပါပြီစာရေးသူတို့လိုချင်သလိုတရားရာခိုင်နှုန်းတော့မဖြစ်နိုင်သေးပါဘူးဒါပေမဲ့ဒီမိုအစိုးရသာနောက် 9နှစ်တက်တန်းရွေးခံရရင်ရဲတပ်ဖွဲ့ဟာ2021နောက်ပိုင်းမှာယခုထက်ပိုပြောင်းလဲလာမယ်လို့ယုံကြည်ပါတယ်ကြည့်ရှုသူအပေါင်းကိုထူးပဲကျေးဇူးတင်ရှိပါတယ်